ဟုတ်ကဲ့ဟိုကျွန်တော်ကဒီရန်ကုန်မြို့ထဲမှာဗောနော်တိုက်စီဆွဲဗောတိုက်စီမောင်းနဲ့ရင်မောင်းကြောက်ဗောခုစီးပွားရေးအခြေအနေကတော့ဘယ်လိုပြောမလဲဆိုတော့ကိုယ့်ထက်အဆင်မပြေတဲ့လူတွေတော့အများကြီးရှိတာဗောဒါပေမဲ့လမ်းတွေကျက်သေးတာဟိုလမ်းတွေပိတ်ဒီလမ်းတွေပိတ်စီဘိုးတွေတတ်တာနေနေကြတော့ဆွဲတော့မကောင်းပါဘူးကိုယ့်အိမ်ကိုရှာကျွေးနေတာပဲအဖက်တင်တာဗောစူးဝဆောင်းဖို့တော့မဖြစ်နိုင်ဘူးလေအဲပြောရမယ်ဆိုတော့တိတ်အဆင်ပြေပြီးတော့လည်းမဟုတ်ဘူးဗောတော့ဒီလိုပဲရုံးကန်အောင်ပါဗောဘယ်လိုတတ်နိုင်တွေ့ကြတာတခုကတော့ကျွန်တော်ကတော့လုံးဝပါဝင်မှာမဟုတ်ပါဘူး။ဘာဖြစ်လို့လဲဆိုတော့ကိုနဲ့လည်းမဆက်သလိုမျိုးစီးပွားရေးကကြက်သေးနေတော့ဒီမှာတွားပြော်ဖို့လည်းအချိန်မရှိဘူးလေ။ပြီးတော့နိုင်ငံကြီးတခုတုန်းကလည်းကြက်သေးတဲ့အချိန်ကိုရောက်နေတဲ့အခါကျတော့သူများတွေအနေနဲ့လည်းမပြောသင့်ဘူးလို့တော့ပြောလို့မရပါနဲ့။မတွားတော့ပိုကောင်းတာပေါ့။ဘာဖြစ်လို့လဲဆိုတော့ဟိုမှာပြစ်ခတ်ဒီမှာပြစ်ခတ်နေကြတော့ကိုလူအချင်းချင်းနေကြတော့လည်းမကောင်းဘူးလေ။အဲ့ဒီအတွက်ကြောင့်မို့ကို့အိမ်မှာပဲကိုနေတာပို့ပြီးလုံခြုံမယ်လို့ထင်ပါတယ်။နောက်နှစ်တင်မှာပို့ပြော်လို့ရတာပေါ့။ဘာမှတော့မဖြစ်ပါဘူး။ဟုတ်တယ်မလား။အဲ့လိုတော့မရှိပါဘူး။ကို့သားအကြီးကောင်လေးဆိုရင်9တန်းပြီး6တန်းပေါ့။အဲ့ဒီကလေးကရောက်သွားတာအခုကြီးမတတ်သေးဘူးလေ။ဘာဖြစ်လဲဆိုတော့ယောဂါလည်းစိတ်တိုင်းမကြတာနဲ့ပြီးတော့ဒီပညာရေးမှလည်းကိုသဘောမကျဘူး။လုံခြုံမှုလည်းမရှိဘူးလို့ထင်တယ်လေ။ပြီးတော့ကို့ကလေးရဲ့ပညာရေးတိုးတက်မှုကလည်းမရှိဘူး။ကိုလို့ဆိုလည်းဒီလိုပဲပေါ့။10နှစ်ကျော်လောက်ကိုတင်လာပြီးမှတကယ်တုံးစားမရတဲ့ပညာရေးတစ်ခုချင်းတော့ကိုတို့လည်းတိတ်ဆိတ်တိုင်းတော့မကြောက်ဘူးကိုကြိုက်တဲ့ပညာရေးတစ်ခုတော့ရောက်မှပြန်ထားဖို့တော့ရှိတယ်ဒါပေမဲ့ရက်ွက်သေးကကျူရှင်လေးတွေမှာတော့လိုက်ထားတာပေါ့ကလေးပညာရေးတော့မကြောက်ဘူးအဲ့လိုလေးတွေတော့ရှိတာပေါ့ကျန်တာတော့ဆွေးဆွေးတူးတူးမဟုတ်ပါဘူးဟုတ်ပြောရမယ်ဆိုရင်တော့ညီရဲ့ပြည်သူတယောက်အနေနဲ့ရောနိုင်ငံသားတယောက်အနေနဲ့ရောတော့ကျင့်သက်တယ်လို့ပဲပြောရမှာပေါ့ဘာဖြစ်လို့လဲဆိုတော့သူတို့နေရာမဟုတ်ဘဲနဲ့ဝင်ရောက်ပြီးတော့အသင်းအာရမယူလာတာဟုတ်ဒီလိုပဲဖြစ်တင်ပါတယ်ပြောရမယ်ဆိုရင်ဒီထက်ပိုပြီးဖြစ်တင်တာပေါ့အများကြီးတော့လည်းမပြောချင်ပါဘူးဘာဖြစ်လဲဆိုတော့အားလုံးကသူ့အစိမ့်နဲ့သူ့စိတ်နဲ့သူပဲလုံနေကြတာဆိုတော့လေကိုတို့ကတော့ပြောရမယ်ဆိုရင်တော့သူတို့ကတော့မရက်တည်ပါဘူးအားပေးတဲ့တည်းမှလည်းမပါဘူးသူတို့ကြာရှုံးဖို့ပဲကိုတို့ခေါင်းထဲမှာစဉ်းစားနေတာပေါ့ဘယ်နေရာမှမတတ်နိုင်တော့မှသူတို့ရဲ့နေရာတွေမှာဝင်မပါခြင်းနဲ့ပဲကူညီရမှာပေါ့ဒီလိုပဲရှိတာပေါ့ရှိတော့ရှိပါတယ်ဒါပေမဲ့ဟိုကိုလည်းအများကြီးတော့မပြောတတ်ဘူးဆိုတော့လေဟိုဒီနေရာမှာပေါ့ဒီနိုင်ငံကြီးမှာဖြစ်ပြနေအားလုံးနဲ့ဆိုင်တာပေါ့ဒါပေမဲ့ကိုတို့လိုတာမန်လူသားသားတွေကြတော့ပိုအခြေအနေမကောင်းဘူးလေပိုရုန်းကန်နေရတယ်အဲ့တော့အားလုံးလဲသူ့နေရာနဲ့သူ့ပေါ့နော်ဟိုလိုအပ်တာလောက်ပဲတွားလာလုပ်ပြီးတော့ဟိုမလိုအပ်တဲ့နေရာတွေမှာတွားပြီးမဖြုံးစေနဲ့ပေါ့နော်ဒါလေးပဲပြောချင်တာပေါ့ဘာမှတော့ဖြေသူမဟုတ်ပါဘူးအားလုံးကကြက်သေးတဲ့နေရာကိုရောက်နေတာဆိုတော့လေ